စပါပြီပွဲကျောကျောဘက်ကစပြီးစပင်ထိုးတယ်နော်ဟာတမက်ရသွားပြီနော်ကျောကျောဘက်ကတမက်ရသွားပါပြီကဘလူးရဲ့တက်ချင်းကပိုက်မကြော်တဲ့အတွက်ဝမ်လက်ပါဝမ်လက်ပါပြပါကျောကျောစိတ်ညစ်နေလေကစားနိုင်ရမယ်ဟုတ်ကဲ့ဟယ်လိုစပင်ဦးဝေးတယ်တော့ကဘလူးအမှတ်တွေပေးလိုက်နှစ်မှတ်တာဝေးသွားတယ်နော်နောက်တစ်လုံးကတူးလက်ပါဘုန်းနမပေးခိုင်းတာဝေးဖို့ဒါလည်းကြာမမင်းပြီးရပါဘူးဝေးလက်ပါဗျာကျောက်ကျော်ဆီလက်ပါသူရင်းလက်ပါတိုင်အောင်ခေါ်ထားပါတယ်ကျောက်ကျော်သူရင်းကျောက်ကျော်သူရင်းလက်ပါฮัลโหลเอ้ยบ่เอ้ยป่าตาบีบ่ยามะก็บ่กลัวดีlet 3ပါအခုပြရမလား let 3ပါဘောင်း let 3ပါမမုန်ပြောက်သွားလို့အဲ့ဒါပေါက်မှမရတာတပြင်းကောင်းနေမှာလုံးရတာဟိုး3လပါတန်းအောင်ခေါ်ထားပါတယ်ဒီတယ်မို့အဲ့ဒါကျောဆာမင်းထုတ်ပြီမင်းတို့ဘွားဟိုးလက်ပါဗျာဟိုးလက်ဖြစ်သွားပါပြီဟုတ်ကဲ့ဟိုးလက်ပါဟိုးလက်ပါကောင်းပါတယ်ဟိုးလက်ပါလက်ရှိပါလက်ရှိပါရှင်ကိုင်းသားကြားတယ်ကြားပါတယ်ကြားပါတယ်ကြောက်ကြောလက်ကိုပါလက်ကိုပအဲ့တော့ဒီဘယ်လိုကံနေလဲ။ရာယူပါ
ไปดิเว้ยอะไรก็คงได้เว้ยโอเคป่ะที่จะมาเองดูไฟป่ะเนาะไฟป่ะโอ้ลุเลยถ้ามาไปป่ะเนาะดูไฟป่ะดูไฟป่ะแล้วเราโทรรู้แล้วมั้ง
lại bà xây sổ ê Fight the river. Can you blow the drum at the river? Way you are. Sit the river. Three, seven. Hey, three, bar.
7 8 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 7 8
ဘလူကအဲ့ဩတော့ပါပြီမှတ်တာအဲ့ဩတော့ပါပြီခင်ဗျာဒီနေ့ဘာပြောလဲရဲရဲနေ့လည်းဘာပြောအဲ့ဩပါကိုရရပြန်ရပြန်နေတာဒါပဲဝါတော့ဘူးလိုက်ပါတော့တဲ့တယ်ဟောမှာလိုက်ပါနောက်ကနောက်ကအဲ့ဩတော့ပါပြီနော်အမှတ်တာဟုတ်ကဲ့ပါကောင်းပါရဲ့ကပလူအောက်ကနေပြန်လိုက်လာတာစောပိုင်းကတော့အမားလေးနေနေများနေပေါ့နော်သူကိုယ်တိုင်ပြေးလိုက်တဲ့အမှတ်လေးအခုတော့ကပလူပြန်စီထားတယ်နော်အေးဩတော့ပြီမှတ်တူသွားပြီဟဲ့ဩပါပဲနော်စာပင်ချိန်မယ်အေးဩပါပဲကျွန်မခုံကျိုးမယ်နော်ကျိုးတာကိုလည်းကျိုးပြီးပေါ့လိုက်ပโอเคป่ะแมนเลดูสัวจนอบ่เอ้ยอ้อว่ะเว้ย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 เอ้ยอ้อว่ะเว้ยไปหมดแล้วว่ะเลยไปไม่ได้ဟိုမှာအမှပါအမှထိုင်နေပါရှိပါရဲ့နော်ကျွန်တော်မတည့်ရပြီးလွှင့်နေရမို့เอ้ยโอ๋บาเว้ยดูดูป่าวเลยดูดูป่าวเลยป่าวมาก้าวไปเลยเนาะทีนี้ก้าวเนี่ยก้าวไปเนาะป่าวว้าอย่าจ้าจ้าเลยเนาะโอ้สุดเลยเนี่ยเอ้ยโอ๋บาเว้ยไปเหย้านี่ไปเนาะကဘလူကောင်းတယ်ဗျာဆယ်ရလေးနည်းနည်းလောသွားလို့နိုင်အိပ်ပါမှတ်တက်သွားတယ်เนาะကြောက်တော့ဘက်ကနိုင်အိပ်ပါနိုင်အိပ်ပါအိပ်နိုင်ပါသာပဲပြက်တယ်เนาะအိပ်နိုင်ပါကဲပါရွှေထိုက်ရေဟုတ်ကဲ့ကိုကျော်ကျွန်တော်ကိုမုန်းလာကြည့်မယ်ဆိုရင်မကြွေးသေးဘူးနော်ဒါပဲဒီပါဒီမေးနိုင်ဟောပါအမတ်တူပါနိုင်ဟောပါကိုယ်ကရှိကောင်းတယ်နော်နိုင်ဟောပါဗျာနိုင်ဟောပါနိုင်ဩပါပဲကပလူးလည်းဟုတ်ကဲ့ပါဟောတော့ခါလာဆာတဲ့တဲ့တုတ်ပါနိုင်ဩဟာကပလူးပြီးပါလေပြီးပြီရဲ့ဆိုရင်ပွဲပါကြောက်ကြောကပလူကပထမပွဲပါလက်နိုင်ပါအမှတ်တက်တယ်နော်ကပလူဘက်ကလက်နိုင်ပါ
ကောင်းတော့ကွာတစ်ချက်ထောက်ရဲ့နိုင်တပါနိုင်တပါတရောက်ပါဟုတ်ကဲ့လာပြီးရင်ပေါ်ထုတ်ပါဦးဟုတ်ကဲ့ပေါ်ထုတ်ပါဦးလာပြီးပานายละบาเจ้าจ้อซะเป็นายละบาโอ้ยเวรอะจันจิงโอเคပါတယ်နှစ်ပွဲပါเนาะနှစ်ပွဲပါဟုတ်ကဲ့နှစ်ပွဲပါကိုကိုသားကြီးလာပါတယ်เนาะကိုသားကြီးကိုပွဲပြင်မှာထိုင်နေတယ်ဆိုတော့လက်ဩပါဝမ်းလပါဝမ်းလပါမှတ်တက်သွားပြီလမ်းဝမ်းလပါမမချစ်စရာလေးဝမ်းလပါညာဟုတ်ကဲ့မမြင်ရဘူးဗျာတကယ်ဟောကြောစိတ်ကြမ်းမနဲ့ရောနေမှာပါတော့လည်းအားပေးရပါဗျာဘန်ကောက်ကအားပေးနေပါတယ်ကျေးဇူးတင်ပါတယ်ဘန်ကောက်ကပဲအားပေးအားပေးမဟာချင်းရယ်အာဘေးအာဘေးလူလေးကြောင့်လိုက်တို့ပွဲမရှိသေးပါဘူးနော်မနေ့ကတဲဝဲပြီးသွားပါပြီအောင်ပင်လည်းမတဲတယ်တဲတော့မဟုတ်ပေါ့ဘယ်ရယူကျင်တာလဲမသိနော်စာပစ်ချင်းဝမ်းဩပါပဲစာပစ်ချင်းဝမ်းဩပါတို့လည်းအားပေးတာပေါ့နော်အာကသာမှာတော့ဘယ်သူအားမပေးအောင်အားပေးရမယ်လို့မခွဲခြားထားပါဘူးနော်ဘွားနှစ်နဲ့တပွဲလောက်ဆော့ပေးပါလားတကြီးတဲ့ရမ်းကြည့်ကောင်းပါတဲ့ဟုတ်ကဲ့ပါတဲ့ဘွေးညီမဖြစ်မှလည်းချင်းတော့ကကြီးရမပြင်းရမှာပေါ့နော်အားလုံးပဲမတ်တက်ပါလေဗျာကြောက်ကြောက်12မှတ်12မှတ်ပါနော်ကြောက်ကြောက်12မှတ်ပါကပလူဘက်ကလည်းကပလူဘက်ဆိုရင်တော့ကြေးကြောရှိပါတယ်နော်ကြေးကြောရှိပါတယ်ဟုတ်ကဲ့ဂျူဝဲမှာ12မှတ်12မှတ်ပါအမှတ်တက်တယ်နော်
ya mai po. Okay, dah pertama bolehlah dah one two lah, no. Sedemnya sedemnya apa? Kebalu baga sedemnya kau jauh sedemnya apa? One two lah. ไม่เอาหรอกนับไว้ยามเลยแต่จะก็ไปกันลงยังไงส่วนนับไว้มาจะเราฟงเสียบีบานเนาะ
这郁闷。好吧，加加三瓶土吧，呗。Four three 吧 ，Four three 吧，然后十零嘛，十多嘛吧。Four three， 啊？哎耶 ，Four three，Four three 不到 ，Four three 吧，要不要搞五双不了 ，Four three 吧。好的对吧好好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 好吧，那咱们给摩罗后头一片多了吧？喏。
်ဟုတ်ဩသွားပါပြီ16မှတ်ပေးပါတော့ဘဲကွင်းမှာခတ်မယ်ဘာညာနောက်ဆိုတင်ပေးပါလဲဆိုကျွန်တော်တို့အစောကြီးကတည်းကပြက်ကလေးနေထုတ်ပြီးတော့ဘဲကွင်းမှာလို့ရေးထားပါတယ်เนาะကျွန်တော်တို့ပို့တွေကိုအရင်ဥဆုံးကြည့်ပါလို့ကျွန်တော်ကလည်းအကြံပြုတင်ပါတယ်1 lap ah ju sin thaw bare 1 lap ah 1 lap ah no 1 lap ah okay kat ji nai ma hoh ko ma le ye tha de khit chang da pai jaw chin klat lo no khit chang da pai jaw chin klat ga ba ga ya chang de ma ba no mara pu da ba ga ya chang de ma ba okay ko lo le yan lou mae chi ba yan lou mae so a chi ကျူးစင်းသွားလို့လက်အောင်မှာကပလူစပင်းနဲ့တမက်ရတော့ပါတယ်။ဝမ်းလက်ပါ။ကောမနီမဖတ်တာပဲကောင်းတယ်။ဝေးရဲ့လက်ဝမ်းမှာ။လက်ဝမ်းမှာ။啊完了吧这多大胆也没高哪趟也没高怎么个叫来不叫你毛呢有的也叫我没错呀真的我高明哪年呢这哪来叫哪年呢说了这哪来来不杀的也抓的也这哪来这帮子有啊吧呗你有点路没去吧2 1 2 1 2 1 2 1ကဘလူးမားရဲ့တော့နှက်ပေးရတယ်เนาะ2 1မှာစိတ်မဆိုးပါဘူးဟုတ်ကဲ့စိတ်မဆိုးပါဘူးเนาะကျွန်တော်တို့ကမေးရတယ်လည်းကုန်ဖြေပေးရတယ်ကျွန်တော်တို့ပိုစတာတွေလည်းတင်ထားပါတယ်ဘယ်နေရာဆိုတာကိုလည်းเนาะကိုဘယ်ဖတ်မှတ်ထားအောင်เนาะထုံးသေးတယ်ထုံးသေးမပါဘူးမို့ဟုတ်လားရေးသိရေးရအလာဘူးတော့တထုတ်လား900ဘူးတထုတ်တထုတ်မို့လားရတထုတ်မို့ဆိုတထုတ်မို့လားလို့မေးလိုက်အတော့လို့မလို့တော့ကျိုးတော့တော့ပါလို့နောက်နေမှာယူလိုက်တော့အဲစောပြီပါစိတ်မဆိုးပါဟုတ်ကဲ့အိုးကောင်းပါလေကွာHold on.
့တိုးသွားတယ်သူဟုတ်ပါဘူးဟုတ်ပါဘူးဟုတ်ကဲ့ပကူးမှာ2ပွဲဆော့ပြီးပါပြီเนาะ4ပွဲလို့စောကြီးရတင်ထားပါတယ်เนาะ4ပွဲကစားမှာပါပကူးမှာ2ပွဲမန္တလေးမှာ2ပွဲပါဒါပကူးမှာ2ပွဲပြီးွားရတဲ့အတွက်မန္တလေးမှာ2ပွဲပါဒါပထမပွဲပါကျွန်တော်ပြီးပြီမှာအကုန်လုံးတင်ထားပါတယ်เนาะဟုတ်ပါ3ဟုတ်ပါเนาะ1 more 3ဟုတ်ပါကြတယ်ကြပါတယ်ဟုတ်ဟုတ်ဩပါဟုတ်ဩပါမှတ်တူပါဟုတ်ဩပါကျော်ကျော်လိုင်းနဲ့ထိုးသွားတာเนาะဟုတ်ဩပါဟိုဟုတ်ပါမှတ်တက်ပါပါတယ်နော်ဟိုဟုတ်ပါမှတ်တက်ပါတယ်ဟိုဟုတ်ပါကျောက်ကျော point နဲ့ဥဆောင်နေနော် point ဟုတ်ပါအကူမှာကပလူးနှစ်ပွဲလုံးနိုင်ပါတယ်။ဟောတော့ပထမပွဲပါ point ဟုတ်ပါ။ဒီတက်တဲ့ကလေးကိုစီးရင်ဝင်ခိုင်းလို့မရဘူးဟုတ်ပါရဲ ပါပြီပထမ